Myanmar နွေဦးတော်လှန်ရေးဒီတူမိကနေစားတယ်တူမိတော်လှန်ရေးကနေစားတယ်လို့ပြောမှာမဟုတ်ဘူးဒါကိုလည်းကျွန်တော်အမှားရစေချင်တယ်နော်အားလုံးကိုယူစေချင်တယ်ဆိုတော့ကျွန်တော် drone ကိုပြောတဲ့အခါစားဆိုရင်တော့လူတွေကမယူဘူးကျွန်တော်ဒေါ်လာရေးစကရကတူမိကိုဒေါ်လာက drone အကြောင်းကိုကျွန်တော်ပြောပြတာဖြစ်တယ်အခုဆိုတော့ drone federal wings ကနေပြီးတော့နော် drone ဆိုအစီ400ကျော်နော်ဒါပို့ပြီးတော့အဲ့ဒီနေရာတွေမှာပို့ပေးတယ်ဆိုတာကိုလည်းတတိတွေမှာကြားပြတာလည်းဖြစ်ပါလိမ့်မယ်ဆိုတော့အခုဆိုတော့ကျွန်တော်ဟာဒေါ်လာကြီးဟာအရှင်ဟုတ်ကိုမိဖို့လို့တယ်အခုနပြောသလိုဒီဒေါ်လာကြီးဟာဘီတူလူထုဒေါ်လာကြီးဖြစ်တဲ့ဒေါ်လာကြီးအတွက်ကြောင့်မလို့ဒီဒေါ်လာကြီးရဲ့ပိုင်ရှင်ကတော့ဘီတူလူထုပါပဲအားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာဒေါက်တာဆာဆာပြောသွားတဲ့အတိုင်းမြမနွေဦးဒေါ်လာရေးဟာတူမီနဲ့စခဲ့တာဖြစ်ပြီးအခုချိန်မှာ drone တွေနဲ့ပြန်တိုက်နိုင်တဲ့အဆင့်ထိဖြစ်လာမယ်ဆိုတော့အစောပိုင်းကဒေါက်တာဆာဆာ drone တွေအကြောင်းကိုပြောတော့ဘယ်သူမှမယုံကြပါဘူးစစ်ခွေးတွေဆိုရင်ဝိုင်းပြီးတော့ပြက်ရည်ပြုတ်ခဲ့ကြသေးတာပါအဲ့လိုပြက်ရည်ပြုတ်ခဲ့ကြတဲ့ကောင်တွေလည်းအခုချိန်မှာတော့ drone တန်ကြရင်ခေါင်းမပြူရဲတဲ့အဆင့်ထိဖြစ်လာနေပြီဖြစ်ပါတယ်ဒီဗီဒီယိုကတော့2023စက်တင်ဘာ24ရက်နေ့ကထုတ်ဖော်ပြသလာတဲ့ Federal Wing ရဲ့နောက်ဆုံးပေါ်နည်းပညာမြင့် VTOL drone တွေအကြောင်းကိုနည်းပညာပိုင်းအရသုံးသပ်တင်ဆက်သွားကြတာဖြစ်ပါတယ်ပထမဆုံးတင်ပြချင်တာကတော့ VTOL drone တွေအကြောင်းဖြစ်ပါတယ် VTOL drone ဆိုတာ Vertical Landing and Takeoff Drone လို့အင်္ဂလိပ်လိုခေါ်ပါတယ်မြန်မာလိုဘာသာပြန်ရရင်တော့ဒေါင်လိုက်တဲ့ဆင်းပြုလုပ်နိုင်တဲ့လေယာဉ်ပုံစံတူမောင်းသူမဲ့လေယာဉ်အမျိုးအစားဖြစ်ပါတယ်ဒေါင်လိုက်တဲ့ဆင်းပြုလုပ်နိုင်တာဖြစ်လို့သူ့အတွက်လေယာဉ်ပြေးလမ်းမလိုအပ်တာကြောင့်နေရာချင်းချင်းကနေစစ်စင်ရေးပြုလုပ်နိုင်မှာဖြစ်ပါတယ်VTOL drone တွေမှာအဓိကအပါဝင်တဲ့အစိပ်ပန်းတွေကတော့ကိုယ်တယ်အတောင်နှစ်ဖက်ပယ်ထဲမိနဲ့လေယာဉ်ကိုဒေါင်လိုက်တဲ့ဆင်းပြုလုပ်နိုင်ရဲ့အတွက်မော်တာများနဲ့လေယာဉ်ကိုရေပြင်ကြီးမောင်းနေရန်အတွက် drive motor သို့မဟုတ် engine တစ်လုံးတို့ပါဝင်ပါတယ် VTOL ရဲ့တိဆောက်ပုံနဲ့အရေးကြီးတဲ့လေယာဉ်ကိုထိန်းချုပ်တဲ့အစိပ်ပိုင်းတွေကိုလုံခြုံစိတ်ချစေရန်နဲ့ရာသီဥတုမရွေးမောင်းနှင်ပြန်တန်းနိုင်ဖို့ဆိုတာလေယာဉ်ရဲ့ကိုယ်တွေကတိတ်ကိုအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ် Carbon fiber composite လို့အမျိုးအစားတွေနဲ့လေယာဉ်ရဲ့အတောင်ပံတဲ့ body တွေကိုတိဆောက်မှသာလျှင်ဘေးကင်းလုံခြုံစေရန်အတွက်အသုံးပြုနိုင်မှာဖြစ်ပါတယ်တချို့သောဈေးကွက်ထဲမှာရှိနေပြီးသား VTOL drone တွေဟာဆိုရင် battery နဲ့ engine ပါတက်ဆင်ထားတဲ့ hybrid အမျိုးအစား drone တွေဖြစ်ပြီးတော့ပြန်တန်းနေ3နာရီအထက်ထိပြန်တန်းနိုင်မှာဖြစ်ပါတယ်ယခုမြင်နေရတဲ့ drone ဟာဆိုရင် hybrid VTOL drone ဖြစ်ပါတယ်သူ့ရဲ့ပြန်တန်းနိုင်ချိန်ကတော့10နာရီဝန်းကျင်ထိဖြစ်ပြီးတော့တင်ဆောင်နိုင်တဲ့အလေးချိန်ကတော့15ကီလိုဂရမ်ထိသယ်ဆောင်နိုင်က100ကီလိုမီတာမိုင်60ဝန်းကျင်ထိထိန်းချုပ်ပြန်တန်းနိုင်မှာဖြစ်ပါတယ်ဒီလိုလေယာဉ်တွေမှာဆိုရင်အားကောင်းတဲ့ AI ကင်မရာလိုနည်းပညာမြင့်စင်ဆာတွေတက်ဆင်ထားပြီးတော့ကင်းထောက်ပြန်တန်းခြင်းတွေနဲ့ခြေရာခံထောက်လှမ်းခြင်းတွေကိုနေရောညပါလှုပ်ဆောင်နိုင်ပါတယ် Federal Wing ကနည်းပညာရှင်တွေရဲ့စ조사ဆောင်ရွက်မှုကြောင့်အခုဆိုရင်ရှေ့ပြေးပုံစံ VTOL drone တွေဟာတိုက်ပွဲတွေမှာအသုံးပြုနိုင်ဖို့စတင်တာဝန်ထမ်းဆောင်နိုင်နေပြီဖြစ်ပါတယ် Federal Wing ကယခုထုတ်လုပ်လိုက်တဲ့ VTOL drone တွေရဲ့တိုက်ပွဲဝင်စွမ်းဆောင်ရည်များကိုတရားဝင်ထုတ်ပြန်လာခြင်းမရှိသေးပေမဲ့ယခင်ထုတ်ပြန်ထားမှုသောပုံရိပ်တွေနဲ့သတင်းစကားတွေအရဆိုရင်ယခုပြသလာတဲ့ VTOL drone တွေရဲ့စွမ်းဆောင်ရည်ဟာယခင်တိုက်ပွဲဝင်နေပြီးသား multi rotor drone တွေထက်စွမ်းဆောင်ရည်ပိုင်းမှာပုံမတိုးတက်ကောင်းမွန်လာနိုင်မယ်ဆိုတာတန်တရားရှိစရာမလိုပါဘူးဒီ VTOL drone တွေဟာပြန်တန်းချိန်ပုံမရရှိခြင်းလေယာဉ်ကိုယ်တည်းကြီးမားခိုင်ခံ့ခြင်းတိုက်ခိုက်ရေးပစ္စည်းများနဲ့ထောက်လှမ်းရေးပစ္စည်းများကိုပုံမသယ်ဆောင်နိုင်ခြင်းရာသီဥတုမရွေးတိုက်ပွဲဝင်ပြန်တန်းတိုက်ခိုက်နိုင်ခြင်းနဲ့အခြားသောထောက်လှမ်းရေးနဲ့ဒီနေရာခြေရာခံစနစ်များထပ်မံတက်ဆင်အသုံးပြုလာနိုင်မည်ဖြစ်သောကြောင့်
စစ်ခွေးတွေရဲ့အိမ်မက်ဆိုးဖြစ်လာမယ်ဆိုတာတော့မလွဲဧကန်ဖြစ်ပါတယ် Federal Wing ကပြောတဲ့အတိုင်းယခုထုတ်လုပ်ပြီးသား drone တွေဟာများတဲ့မြင့်ပြန် jumper jaw ဆိုတဲ့ရည်ရွယ်ချက်တွေနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ယခုထုတ်လုပ်လာတဲ့ VTOL drone တွေဟာလည်းစစ်ခွေးတွေရဲ့ jumper တွေကိုလုံးဝမှုန့်နေမှာမဟုတ်ဘူးဆိုတာအသေးချာပါပဲမကြာခင်မှာအစစ်မြင့်တဲ့တိုက်ပွဲတွေဖော်ဆောင်ဖို့အတွက်အစင်စစ်ဖြစ်လာတော့မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူလူထုတွေကလည်းဒေါ်လာရေးကိုသွေးမသွားဘဲနဲ့ကြာရနေရကနေဆက်လက်တိုက်ပွဲဝင်ကူညီထောက်ပံ့ကြပါစို့လို့တိုက်တွန်းရင်းဒီဗီဒီယိုလေးကိုညီကုန်းချုပ်ချင်ပါတယ်ဆက်လက်ပြီးလဲဒေါ်လာရေးနဲ့ပတ်သက်တာဤပညာနဲ့ပတ်သက်တာပြည်သူတွေကိုကြိုးရှိစေနိုင်မဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားပါမယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျေးဇူးတင်ပါတယ်